ဦးနှောက်ကိုတရားရာခိုင်နှုန်းအသုံးပြုနိုင်ရင်ဘာတွေဖြစ်သွားမလဲ။ဇလန်းဆမှာတော့ဆဲတစ်ခုကနေဆဲတွေအများကြီးကွဲထွက်သွားတာကိုမြင်ရမှာပါ။ပြီးရင်တော့တမိုင်းမဆခင်အချိန်တုန်းကလူဖြစ်လာမဲ့မြောက်ကရေတောက်နေတာကိုမြင်ကြရမှာပါ။လွန်ခဲ့တဲ့နှစ်ပေါင်းဘီလီယံလောက်ထဲကတက်ရှိတွေစတင်ပေါ်ပေါက်လာပြီးတော့ယနေ့ခေတ်အခြေအနေမျိုးကိုရောက်လာခဲ့တာလို့ပြောပြနေတဲ့လူစီရဲ့အတန်ကိုကြားကြရမှာပါ။လက်ရှိချိန်မှာတော့လူစီဟာထိုင်ဝမ်ဟိုတယ်အပြင်ဘက်မှာရောက်နေတဲ့အမေရိကန်မိန်းမငယ်တစ်ယောက်ပါ။သူမရဲ့ရည်စားအသည့် Richard ကလက်ဆွဲတက်တာအိတ်တစ်ခုကိုလူစီကိုပေးရင်းနဲ့ Mr. Jancy ကိုသွားပို့ပေးဖို့ပြောနေခဲ့ပါတယ်။ဒေါ်လာ900ပေးမယ်ဆိုတာတောင်မှအထဲမှာဘာပါလဲဆိုတာကိုမသိရင်လုံးဝသွားပို့မပေးနိုင်ဘူးလို့လူစီကညှင်းဆူနေခဲ့ပါတယ်။ဒါကြောင့် Richard ကလူစီရဲ့လက်ကိုလက်ဆွဲအိတ်နဲ့တွဲပြီးတော့လက်ထိတ်ခတ်ပစ်လိုက်ပါတယ်။လူစီမှာရွေးချယ်စရာမရှိတော့ပါဘူး။ဒါကြောင့်လူစီလည်း reception ကိုသွားပြီးတော့ Mr. Jan နဲ့တွေ့ဖို့ Richard ကလွှတ်လိုက်တာပါလို့ပြောပြီးတော့သူမရဲ့နာမည်ကိုပါတခါတည်းပြောပြလိုက်ပါတယ်။ပရင်းပေါက်ကိုလှမ်းကြည့်လိုက်တော့ပြောရင်သူမကိုအားပေးနေတဲ့ Richard ကိုတွေ့လိုက်ရပါတယ်။ကြီးနေရင်မှပဲ Richard တယောက်တနက်နဲ့ပြစ်ခံခဲ့ရပါတယ်။လူစိုးတွေထွက်လာပြီးတော့ Lucy ကိုဓာတ်လေကားထဲကိုဖမ်းကော်သွားခဲ့ကြပါတယ်။ဒီမြင်ကွင်းကချီတာကျက်တက်ကတရေဘိုးကိုအမဲလိုက်ပြီးတော့မိသွားတဲ့အခါတရေရဲ့ကုတ်ကိုခဲထားလိုက်သလိုပါပဲ။သူတို့တွေ Lucy ကိုဂျန်ရဲ့တိုက်ခန်းစီကိုခေါ်သွားခဲ့ကြပါတယ်။အခန်းထဲမှာတော့သွေးတွေအလောင်းတွေနဲ့ပြည့်နေတာကြောင့် Lucy လည်းထိုးအံပါတော့တယ်။သွေးတွေပြင်နေတဲ့ Mr. Jan လည်းထွက်လာခဲ့တယ်။ဘာကြောင့်ဓာရီကဖြစ်နေလဲ။ဘလို့အကြောင်းရင်းတွေရှိလို့လဲဆိုတာလုံးဝမသိပါဘူးလို့လူစီကငိုယိုပြီးတော့ပြောခဲ့ပါတယ်။ဒါပေမဲ့ဂျန်ကတော့ဆော်ရစ်ပေါ်မှာ140လို့ရေးပြီးတော့နောက်ခန်းထဲကိုဝင်သွားခဲ့တယ်။ဒီနံပါတ်တွေကလက်ဆွဲတက်တာရဲ့ကုန်းနံပါတ်တွေပါ။ဂျန်ရဲ့လူတွေကတော့တနက်ကိုဒိုင်းကာတွေကာပြီးတော့လူစီကိုကြည့်နေခဲ့ကြတယ်။လူစီလည်းလက်ဆွဲတက်တာကိုဖွင့်လိုက်ပါတယ်။အထဲမှာတော့အပြာရောင်အမုံလေးတွေထည့်ထားတဲ့အိတ်လေးကိုတွေ့လိုက်ရပါတယ်။အဲနောက်ဂျန်ကဆေးကြောင်နေတဲ့လူတစ်ယောက်ကိုဆွဲခေါ်လာပြီးတော့အပြာရောင်အမုံတွေကိုရှုခိုင်းခဲ့ပါတယ်။အဲ့လိုအကြောတစ်ချက်ဆွဲသွားပြီးတော့ယူတယောက်တို့မနာရန်အော်ရဲနေတာကြောင့်ဂျန်ကအဲ့လူရဲ့ခေါင်းကိုတနက်နဲ့ပစ်တက်လိုက်ပါတယ်။ဒီနောက်မှာတော့လူစီကိုအလုပ်တစ်ခုခိုင်းခဲ့ပါတယ်။လူစီကညင်းနေတာကြောင့်ရိုက်ခံလိုက်ရပါတယ်။ဟိုတယ်ကန်တစ်ခန်းထဲမှာလူစီနိုးလာခဲ့ပါတယ်။သူမရဲ့ဘိုင်းမှာပတ်တီးတွေစီးထားခဲ့ပါတယ်။ဂျန်ရဲ့လူတွေအထဲကိုဝင်လာပြီးတော့အဝတ်တွေပြစ်ပေးခဲ့ပါတယ်။တခြားသူ၃ယောက်နဲ့အတူသူမကိုပါဂျန်စီကိုခေါ်သွားခဲ့တယ်။လိုင်မီကသူမနာကက်လာပြီးတော့သူမနဲ့တခြားလူတွေအကုန်လုံးရဲ့ဦးထဲမှာCPH4 လို့ခေါ်တဲ့ဈေးကိုထည့်ထားတယ်ဆိုတာပြောပြခဲ့ပါတယ်။ဒီဈေးကမွေးရဈေးခွင့်မှာအောင်မြင်လာမဲ့မွေးရဈေးပါပဲ။ဒီဈေးကိုကဘာနှံ့ဖျန်းဖို့ကြိုးစားနေကြတာပါ။အဲဒီနောက်မှာတော့လူစီကခန်းထဲကိုရောက်သွားပြီးတော့တန်ကြိုးတွေနဲ့အချီခံခဲ့ရပါတယ်။လူမိုက်တယောက်ကသူမကိုစော်ကားမလို့လှုပ်ပြီးတော့ဘိုက်ကိုခြေထောက်နဲ့ဆက်တိုက်ကိုကန်ခဲ့ပါတယ်။ကန်ချက်တွေကဓာတ်တန်ရာတက်တဲ့ကိုထိသွားခဲ့ပြီးတော့ဈေးကြီးလည်းပေါက်သွားကလူစီရဲ့ဦးထဲဈေးမုံတွေစိတ်ဝင်သွားခဲ့ပါတယ်။အကန့်ထဲမှာတော့လူစီတယောက်မျက်နှာချက်ပေါ်ကိုရောက်သွားလိုက်ကျမ်းမြင်ပေါ်ပြုတ်ကျလာလိုက်နဲ့ထိမနိုင်သိမရတွေဖြစ်နေခဲ့ပါတယ်။ဒါတွေဖြစ်နေတဲ့ချိန်အွန်တော့ရဲ့လုံနိုင်စွမ်းကိုလက်ချပေးနေတဲ့ Professor Samuel Norman ကိုတွေ့ကြရမှာပါ။သူပြောပြနေတာကတော့လူသားတွေကအွန်တော့ရဲ့ဆရာကိုင်းနှုံးကိုသာအသုံးပြုနိုင်စွမ်းရှိကြပြီးတော့အဲ့ဒီထက်ပိုပြီးတော့အသုံးပြုနိုင်ရင်မတိမျိုးအထိဖြစ်လာနိုင်တယ်လို့ပြောပြခဲ့ပါတယ်။ပြောရမယ်ဆိုရင်တော့အဲ့လူကပဝင်းကျင်ကိုမကြိုက်တဲ့အခါမှာမတိမျိုးအဖြစ်ကိုရွေးချယ်ပြီးတော့တခြားတန်ရာကိုပြောင်းဖို့ကြိုးစားပါလိမ့်မယ်။ဒါပေမဲ့ဒီပတ်ဝန်းကျင်မှာပဲနေရတာကိုသဘောကျရင်တော့မျိုးပွားဖို့ကိုစဉ်းစားပါလိမ့်မယ်။လူသားတွေဟာအုံနောက်ရဲ့40ရာခိုင်နှုန်းအထိအသုံးပြုနိုင်ပြီဆိုရင်တော့အရာဝတ္ထုတွေကိုစိတ်နဲ့တင်ထိန်းချုပ်လို့ရနိုင်သွားမှာပါ။ကျောင်းသားတယောက်ကနေလူသားတွေကအုံနောက်ရဲ့100ရာခိုင်နှုန်းလုံးကိုလုံနိုင်ရင်ဘာတွေဖြစ်သွားမလဲလို့မေးတဲ့အခါမှာ Professor Norman ကတော့သူလည်းမသိဘူးလို့ပြန်ပြေခဲ့ပါတယ်။အဲဒီနောက်လူစီရဲ့မျိုးလုံးတွေအပြာရောင်ဖြစ်သွားပြီးတော့ပြန်လည်နိုးလာခဲ့ပါတယ်။သူမကတည်တည်ငြိမ်ငြိမ်နဲ့ပဲထိုင်နေခဲ့တယ်လူစိုးတယောက်ခန်းထဲဝင်လာတဲ့အခါမှာတော့သူမကပေါင်ကားပြီးတော့မြူဆွဲလိုက်ပါတယ်။လူစိုးလည်းပြုံးပြီးတော့ဇပွဲပေါ်ကိုတနက်ကိုချထားလိုက်ပါတယ်။အဲဒီနောက်သူမစီဖြည်းဖြည်းချင်းရှောက်လာခဲ့ပါတယ်။လူစီတယောက်လည်းလူစိုးကိုကင်ပေါက်လိုက်ပြီးတော့ခပတ်ကိုယူပြီးတော့ဇပွဲကိုသူမအနာကိုဆွဲလိုက်ပါတယ်။အဲဒီနောက်မှာတော့တနက်ကိုယူပြီးတော့စားတောက်နေတဲ့လူစိုးတွေကိုပြစ်တက်လိုက်တယ်။သူမပကုန်းကိုလည်းတနက်မှန်ခဲ့ပေမဲ့မနာမကျင်မဲနဲ့ကြည်စံကိုဆွဲထုတ်လိုက်ပါတယ်။ထွက်မသွားခင်မှာလူစိုးတွေရဲ့စားတောက်တွေကိုလည်းစားသွားပါသေးတယ်။အပြင်မှာတက္ကစီဒရိုင်ဘာနှစ်ယောက်ကိုသူမတွေးလိုက်ပါတယ်။တယောက်ရဲ့ခြေထောက်ကိုတနက်နဲ့ပြစ်လိုက်ပြီးတော့နောက်တစ်ယောက်ကိုတော့ဆေးရုံကိုလိုက်ပို့ခိုင်းခဲ့ပါတယ်။ဆေးရုံကိုသွားတဲ့လမ်းမှာသူမရဲ့အာယုံတွေကအရန်ကိုထက်မြက်လာခဲ့ပါတယ်။ကားပြင်ဘက်ကလူတွေရဲ့စကားသံတွေသူမကြားနေခဲ့ပါတယ်။ဆေးရုံကိုရောက်တဲ့အချိန်မှာလေသူမမသိတဲ့ဘာသာစကားနဲ့ရေးထားတဲ့လမ်းညွန်ဆိုင်ဘုတ်တွေကိုနားလည်နေခဲ့ပါတယ်။ဆရာဝန်တွေခွဲစိတ်နေတဲ့ခွဲခန်းတွေကိုလည်းဝင်သွားခဲ့ပါတယ်။ X-ray ကိုလည်းကြည့်ပြီးတော့အဲ့လူရဲ့ဦးနှောက်ထဲကအကျိတ်ကပြတ်နေတာကြောင့်ကယ်လဲဘာမှမထူးဘူးဆိုပြီးတော့တနက်နဲ့ပြစ်တက်လိုက်ပါတယ်။အဲ့နောက်မှာတော့ဆရာဝန်တွေကိုတနက်နဲ့ချိန်ပြီးတော့သူမရဲ့ဦးရဲကအိတ်ကိုထိုးခိုင်းခဲ့ပါတယ်။အဲ့နောက်သူမရဲ့အမေကိုဖုန်းဆက်ပြီးတော့အရာအားလုံးကိုခံစားလို့ရနေကြောင်းပြောပြခဲ့တယ်။လေးသွေးကြောတွေကသွေးတွေသူမကိုကနေထွက်သွားတဲ့အပူတွေကလေးဘွားသူမဖျားနေချိန်တုန်းကဖြစ်ခဲ့တဲ့မှတ်ညံတွေတနေ့အရွယ်တုန်းကကြောင်လေးကိုပုတ်ခဲ့တာတွေကအစ
တခုမကြံသူမမှတ်မိနေခဲ့ပါလေ။သူမမိကိုချစ်တယ်လို့ပြောပြီးတော့ဖုံးချလိုက်ပါလေ။ဆရာဝန်တွေကလူစီပိုက်ထဲကနေအိတ်ကိုဆွဲထုတ်ပြီးချိန်မှာတော့ဒါက CBH ဘောတွေဖြစ်ကြောင်းဆရာဝန်တွေကိုပြောပြခဲ့ပါလေ။ဆရာဝန်ကနေဒါတွေကကိုဝင်ဆောင်မျိုးသမီးတွေတရေတားအတွက်6ပတ်အကြာမှာစပြီးတော့ထုတ်တဲ့အာဟာရဓာတ်တမျိုးလို့ဆရာဝန်တွေကရှင်းပြခဲ့ပါလေ။ခန္ဓာကိုယ်ထဲမှာဓာတ်ကြီးရှိနေတာတော့အသက်ရှင်နေသေးတဲ့လူစီကိုကြည့်ပြီးတော့ဆရာဝန်တွေကအံ့ဩနေခဲ့ပါလေ။အဲဒီနောက်ဂျမ်ကိုရှာဖို့အတွက်ဟိုတယ်ကိုလူစီပြန်သွားခဲ့ပါလေ။ဂျမ်တယောက်တတူးထိုးနေရင်တန်းလန်းကြီးပါ။လူစီတယောက်အဆောင်တွေကိုတက်ပြီးတော့တတူးထိုးပေးတဲ့သူကိုမောင်းထုတ်လိုက်ပါလေ။အဲဒီနောက်မှာတော့ဂျမ်ရဲ့လက်တွေကိုဓာတ်နှချောင်းနဲ့ထိုးချလိုက်တယ်။အဲဒီနောက်လူစီကအသက်ရလာတဲ့ပါဝါတွေနဲ့ဂျမ်ရဲ့စိတ်ကိုဖတ်လိုက်ပါလေ။အခြားစီးမောင်ကိုလုတ်တဲ့သူတွေဘယ်ကိုသွားတယ်ဆိုတာတွေကိုလေရင်လက်မှတ်ကနေတစ်ဆင့်သိလိုက်ရပါတယ်။လူစီခန်းထဲကနေပြန်ထွက်လာချိန်မှာတော့ဂျန်ကအဟိတ်ပြီးတော့ဂျန်ခဲ့ပါတယ်။လူစီကသူမရဲ့တငယ်ချင်းကာရိုလင်းရဲ့တိုက်ခန်းကိုသွားပြီးတော့သူမရဲ့လက်တော့ကိုသုံးခွင့်တောင်းခဲ့ပါတယ်။အဲဒီနောက်လူစီကစက္ကန့်ပိုင်းအတွင်းနော်မန်ရဲ့သုတေသနစာရန်တွေအကုန်လုံးကိုဖတ်လိုက်ပြီးတော့နော်မန်ကိုဆက်သွယ်လိုက်ပါတယ်။သုတေသနစာရန်တွေအကုန်လုံးကိုလူစီကဖတ်ပြီးပြီလို့ပြောလာတာကြောင့်နော်မန်ကအံ့ဩသင့်သွားခဲ့ပါတယ်။လက်ရှိချိန်မှာသူမဘာတွေခံစားနေရတယ်ဘလို့တွေ့ကြုံနေရတယ်ဆိုတာကိုပြောပြခဲ့ပါတယ်။သူမကဦးနောက်ရဲ့20ရာခိုင်နှုန်းကိုသုံးနိုင်နေပါပြီ။နော်မန်ရဲ့ဟိုတယ်ခန်းထဲက TV တွေ၊ Radio တွေနဲ့ဖုန်းတွေမှာပါသူမရဲ့ရုပ်ပေါ်အောင်လုပ်ပြီးတော့တက်တည်ပြလိုက်တယ်။အဲဒီနောက်12နာရီအတွင်းနော်မန်နဲ့တွေ့ဖို့ချင်းလိုက်ပါတယ်။မသွားခင်မှာလဲစေးစာတစ်စောင်ကို print ထုတ်လိုက်ပါသေးတယ်။သူမရဲ့အသေးနဲ့ကြောက်ကက်ကပြတ်တော့မှာကြောင့်နေထိုင်မှုပုံစံကိုပြောင်းရမယ်လို့ကာရိုလင်းကိုပြောပြီးတော့စေးစာရွက်ကိုပါပေးခဲ့ပါတယ်။လူနာကိုပြတ်တက်လိုက်တဲ့လူစီရဲ့သတင်းတွေကတနင်္ဂနွေလုံးမှာပြန့်နှံ့နေပါပြီ။ဒါကြောင့်သပင်အောင်ပြောင်းရုပ်ဖြစ်လိုက်ပြီးတော့လေးစိတ်ကနေဖြက်လာခဲ့တယ်။အဲဒီနောက်ပြင်သေးရဲ့ပြည်ရဲ့ဒယ်ရီယိုကိုဖုန်းဆက်ပြီးတော့မူရဲ့စေးရီအကြောင်းသတင်းပေးလိုက်ပါတယ်။သူမလည်းလေရင်ပေါ်ကိုတက်သွားခဲ့ပါတယ်။လေရင်ပေါ်မှာလည်းအယမ်းမြန်နဲ့နှုတ်နဲ့လက်တော့ကိုတုံးပြီးတော့အုံနောက်အကြောင်းလေ့လာမှုတွေလုပ်နေခဲ့ပါတယ်။လေမယ်ကလက်တော့ကိုပိတ်ဖို့ပြောလာတဲ့အခါမှာတော့လူစီကမောမကြည့်ဘဲနဲ့ရှမ်ပိန်တစ်ခွက်လာချပေးဖို့ပြောရင်နှာခေါင်းကသွေးတွေကိုလည်းသုတ်ပစ်ဖို့ပြောလိုက်ပါတယ်။အဲဒီနောက်လူစီလည်းရှမ်ပိန်ကိုကင်ချီရလုပ်ပြီးတော့တုံငုံငုံလိုက်ပါတယ်။ဒီချိန်မှာပဲ screen ပေါ်မှာ 40% ဆိုတဲ့စာတန်းတစ်ခုပေါ်လာခဲ့ပါတယ်။သူမရဲ့ရှာမင်ကွက်ထဲမှာသွားတစ်ချောင်းရှိနေတာကိုမြင်လိုက်ရပါတယ်။အဲနောက်ပါဇက်ထဲကနေနောက်ထပ်သွားသုံးချောင်းကျွထွက်လာခဲ့ပါတယ်။သူမရဲ့ရေပြားကလည်းတစ်ဖြည်းဖြည်းနဲ့အမှုန့်တွေအဖြစ်ပြောင်းသွားခဲ့ပါပြီ။လင်းဘော်ကခီးတဲ့တွေကိုပါနာကျင်မှုတွေဖြစ်စေခဲ့ပါတယ်။လူစီလဲတက်စင်ကန်းတွေကိုပြေးသွားခဲ့ပါတယ်။သူမရဲ့လက်ချောင်းတွေစာပြီးပျောက်ွယ်လာသလိုမျက်နှာလဲစာပြီးတော့အေးပျော်နေခဲ့ပါပြီ။CBH4 တွေကိုပြန်အံထုတ်ပြီးတော့မျက်နှာကိုကတ်လိုက်တဲ့အခါမှာတော့ပုံမှန်လူလိုပြန်ဖြစ်သွားခဲ့ပါတယ်။အဲတော့သူမသတိမေ့သွားခဲ့ပါတယ်။ဆေးဦးမှာလူစီပြန်ပြီးတော့သတိရလာခဲ့ပါတယ်။ဒယ်ရီယိုတခြားရဲရာရှိတွေနဲ့ဆရာဝန်တွေကအခန်းအပြင်မှာစောင့်နေခဲ့ကြပါတယ်။အခြားမိုးရဲမောင်ကိုတွေကိုလည်းရဲတွေကဖမ်းဆီးပြီးသွားခဲ့ပါပြီ။လူစီလည်းသူမရဲ့အဝတ်တွေပြန်ဝတ်ပြီးတော့အခန်းအပြင်ကိုထွက်တဲ့အခါလက်နဲ့ကင်ထားတဲ့လူတွေကိုတွေ့လိုက်ရပါတယ်။လက်လေးတစ်ချက်ဝေ့လိုက်တာနဲ့ဒယ်ရီယိုကလွဲပြီးတော့ကြံတဲ့လူတွေအကုန်လုံးအိမ်မောကြကုန်ကြပါတယ်။လူစီတယောက်သူမရဲ့ပါဝါကိုသုံးပြီးတော့ဒယ်ရီယိုရဲ့ကားကိုယူလမ်းတွေပေါ်မှာအယူတယောက်လိုမောင်းပါတော့တယ်။အရင်ကသူမတခါမှကားမမောင်းဘူးခဲ့ပါဘူး။အဲဒီချိန်မှာပဲဂျန်ရဲ့လူယုံတော် join ဟာပုံများတဲ့လက်နက်ကင်တွေကိုခေါ်လာပြီးတော့အချားမိုးရဲ့ဈေးမောင်ကိုတွေကိုရှာနေခဲ့ပါတယ်။သူတို့တွေကိုခန်းထဲကိုခေါ်တက်ပစ်ပြီးတော့ဗိုက်ထဲကဈေးတွေကိုထုတ်နေခဲ့ပါတယ်။လူစီတို့နှစ်ယောက်ဂျန်ရဲ့လူတွေကိုတွေ့တဲ့အခါလူစီရဲ့အုံနောက်ဟာ 60% အလုံးလုံးနိုင်စွမ်းရှိနေခဲ့ပါပြီ။လူစီဟာရှောက်လန်းတစ်ခုလုံးကိုစိတ်တိုင်းကြထိန်းချုပ်ပြီးတော့ထွက်မပြေးအောင်ထိန်းထားလိုက်ပါတယ်။ကျွမ်းရဲ့လက်ထက်ကလက်ဆွဲတက်တာကိုလည်းယူပြီးတော့ပြန်လှည့်ထွက်လာခဲ့ပါတယ်။ဒယ်ရီယိုကတော့သူမနဲ့အတူလိုက်လာဖို့ပြောခဲ့ပါတယ်။ဒယ်ရီယိုကနေသူကသူမအတွက်အသုံးမဝင်လောက်ဖူးလို့ပြောတဲ့အခါလူစီကသူနာကိုပြန်လျှောက်လာပြီးတော့အနမ်းပေးလိုက်ပါတယ်။လူစီနဲ့ဒယ်ရီယိုဟာတက္ကသိုလ်တစ်ခုမှာနော်မန်နဲ့လှုပ်ဖို့ကင်ဘက်တွေကိုသွားတွေ့ခဲ့ပါတယ်။သူမရဲ့အုံနောက်စွမ်းဟာတာမန်လူတွေထက်အများကြီးတာလွန်နေပြီဆိုတာကိုရှင်းပြခဲ့ပါတယ်။ဒါတွေဖြစ်နေတဲ့ချိန်မှာဂျန်နဲ့သူ့လူတွေဟာတက္ကသိုလ်ထဲကိုဝင်လာပြီးတော့တနတ်တီနဲ့စတင်ပြစ်ခတ်ပါတယ်။လူစီကနော်မန်တို့ကို CBH ဘောတွေပေးခဲ့ပြီးတော့ဒါတွေကိုအရေးဖြစ်ပြောင်းကသူမကိုယ်တည်းထည့်ပေးဖို့တောင်းဆိုခဲ့ပါတယ်။သူမရဲ့အုံနောက်ကလည်း90ရာခိုင်နှုန်းကိုရောက်နေပါပြီ။လူစီရဲ့လက်တွေကအမြင်ဖြစ်ပြောင်းသွားပြီးတော့အခန်းထဲကကွန်ပျူတာတွေလျှက်ဆက်ပစ္စည်းတွေကိုသွားပြီးတော့ချိန်ကသူမကိုပါဝါတွေအများကြီးပေးခဲ့ပါတယ်။သူမရဲ့အုံနောက်စွမ်းအင်ဟာလည်းပုံမတိုးတက်လာသလိုအရာဝတ္ထုတွေကိုလိုသလိုပြောင်းလဲနိုင်စွမ်းကလည်းပုံမမြင်မလာခဲ့ပါဘူး။သူမတို့ရှိနေတဲ့အခန်းတစ်ခန်းလုံးကိုအဖြူအောင်ခန်းလော်ဂျီတစ်လုံးဖြစ်အောင်ဖန်တီးလိုက်ပြီးတော့Professor ရဲ့မျက်စိရှိမှရင်ပဲခေလွန်စူပါကွန်ပျူတာကြီးတစ်လုံးကိုဖန်တီးပြလိုက်ပါတယ်။အပြင်မှာလဲဂျန်ရဲ့လူတွေကရဲရီပြစ်တာကိုခံနေရပါတယ်။ဂျန်က join ကိုအမိန့်တစ်ခုပေးလိုက်ပါတယ်။ဂျန်ကလောင်ချာနဲ့လူစီအခန်းကိုထုလိုက်ပါတယ်။လူစီလဲမိုင်းတွေထောင်နဲ့ခြီးပြီးတော့ဝေးတဲ့နေရာတစ်ခုကိုလွင့်စင်ထွက်သွားခဲ့ပါတယ်။သူမရဲ့လက်လေးတစ်ချက်ရမ်းလိုက်ယုံနေတယ်။20ရာစုနှစ်ကနယူးယောက်ကိုကိုလိုနီနယူးယောက်ဖြစ်ပြောင်းပြစ်လိုက်ပါတယ်။ဇလန်းဆာမှာမြင်ခဲ့ရတဲ့တမိုင်းဦးလူသားနဲ့မျက်နှာချင်းဆိုင်တွေ့ကြတဲ့အချိန်ကိုရောက်သွားခဲ့ပါတယ်။သူတို့နှစ်ယောက်လက်ချင်းထိလိုက်တဲ့အချိန်မှာလူစီယာအာဂတာရဲကိုလွင့်စင်ထွက်သွားခဲ့ပြီးတော့
အချိန်နဲ့နေရာကိုစိတ်တန်းကြဖန်တီးနိုင်တဲ့အဆုံးမရှိစွမ်းအားတွေကိုရရှိသွားခဲ့ပါတယ်။ဂျန်ကအခန်းထဲဝင်လာပြီးတော့လူစီရဲ့ခေါင်းကိုတနတ်နဲ့ချိန်လိုက်တယ်။အဲဒီချိန်မှာလူစီရဲ့အုံနောက်စွမ်းအားကတရားရာဂိုင်းနှုံးကိုရောက်သွားခဲ့ပါပြီ။သူမတို့ကလုံးဖြောက်ကနေပျောက်သွားခဲ့ပြီးတော့အဝတ်တွေပဲကျန်ခဲ့ပါတယ်။ဂျန်လည်းဘာမှမရှိတဲ့ဟာကိုတနတ်နဲ့ပြစ်နေခဲ့ပါတယ်။ဒယ်ရီယိုဝင်လာပြီးတော့တနတ်နဲ့ပြစ်တက်လိုက်ပါတယ်။အခန်းထဲကအနေအောင်ယာရီလည်းတဖြည်းဖြည်းနဲ့ပျောက်ကွယ်သွားခဲ့ပါတယ်။အားလုံးပျောက်မသွားခင်မှာတော့ Professor Norman ကို Flash Debris လေးတစ်ခုကိုကမ်းပေးခဲ့ပါတယ်။ရီယိုနဲ့လူစီပဲရောက်သွားလဲဆိုတာကိုမေးလိုက်ချိန်မှာတော့သူ့ရဲ့ဖုန်းမိလာပြီးတော့သူမကနေရာတိုင်းမှာရှိတယ်ဆိုတဲ့ message ပေါ်လာခဲ့ပါတယ်။ဇလန်းလေးကတော့ဂျန်ရဲ့အလောင်းကိုအပေါ်စီးကနေရိုက်ပြထားပြီးတော့ဒါကတော့သက်ရှိတွေကဘာတွေလုပ်နိုင်တယ်ဆိုတာပဲလို့ပြောနေတဲ့လူစီရဲ့အတန်နဲ့တူသုံးသပ်ထားပါတယ်ခင်ဗျာ။